ကောင်းသောမနက်ခင်းမှာဒီ sequence function sequence သင်ခန်းစာကိုစပြီးတော့ဗီဒီယိုလုပ်တော့မယ်ဆိုတဲ့အချိန်မှာပထမအဦးဆုံးစပြီးတော့တတိယမိလာကဆရာကြီးကျော်မျိုးပါကျွန်တော်တို့ရဲ့ကျေးဇူးရှင်ကျွန်တော်တို့10တန်းမှာသင်ချသင်ပေးခဲ့တဲ့ဆရာကြီးကျော်မျိုးကိုဒီဗီဒီယိုလေးနဲ့ကျွန်တော်ကာရဝပြုပါတယ်ဆိုတော့ဒီ sequence သင်ခန်းစာကအင်မတန်မှလည်းလွယ်ပါတယ်ကျွန်တော်တို့ဒီကိုရန်စင်ထဲမှာလည်းကျောင်းသားတွေအများကြီးလေ့လာခဲ့ပြီးသားဖြစ်ပါပါအဲ့တော့ကျွန်တော်ဒီမှာတွက်ချက်မှုတွေအသေးစိတ်သဘောတရားတွေအများကြီးမပြောတော့ဘဲနဲ့ဒီ sequence တွေကိုတကယ်လက်တွေ့မှာဘယ်လိုအသုံးပြုကြသလဲဘယ်နေရာတွေမှာအသုံးဝင်တယ်လဲဆိုတာကိုအစားပြီးပြောသွားမှာဖြစ်ပါတယ်ဒီတော့ဒီထဲမှာပါတဲ့ပု္ပ္ပာလေးတွေကတချို့ပု္ပ္ပာတွေက internet ကယူထားတာဖြစ်ပါတယ်အဲ့တော့အဲ့ဒီပု္ပ္ပာလေးတွေကိုကြည့်ပြီးတော့စိတ်ပါဝင်စားတဲ့လူတွေကတွက်ကြည့်ဖို့တိုက်တွန်းလိုပါတယ်အဲ့တော့ပြီးခဲ့တဲ့ဗီဒီယိုမှာကျွန်တော်တို့set တွေအကြောင်းပြောခဲ့တယ်ပေါ့နော် function တွေအကြောင်းပြောခဲ့တယ်အဲ့တော့ sequence ဆိုတာဘာလဲလို့ပြောလို့ရှိရင် sequence ဆိုတာက list of the thing သူကfunction တစ်ခုဖြစ်တယ်ဘယ်လို function တစ်ခုလဲဆိုလို့ရှိရင် integer set တစ်ခုကနေပြီးတော့เนาะ integer set တစ်ခုကနေပြီးတော့မှတခြား set တစ်ခုလှမ်းပြီးတော့ map လုပ်တဲ့ function တစ်ခုဖြစ်တယ်ပေါ့အဲ့တော့မှရလာတဲ့ရလက်တွေကိုကြတော့ကျွန်တော်တို့ကဘာအနေနဲ့ရေးလဲဆိုတော့သူရဲ့ set အနေနဲ့ရေးလေးရှိတယ်အဲ့တော့ကြည့်အောင်ဘယ်လိုမျိုးသွားလေးရှိလဲပေါ့နော်အဲ့တော့ကျွန်တော် set ကိုပြောတော့က set တွေဒီ order လိုက်မရှိဘူးကြိုက်တယ်လို့လာနိုင်တယ်ပေါ့ဆိုတော့တဘောက5ကနေပြီးတော့မှ2ဖြစ်သွားမယ်2ကနေပြီးတော့3ဖြစ်သွားမယ်အဲ့တော့ sequence လို့ပြောတဲ့အခါမှာတော့ sequence ဒီ ordering သွားလေးရှိတယ်များသောအားဖြင့် sequence ကိုသုံးတဲ့အခါမှာ numbers တွေဖြစ်နေရှိတယ်အဲ့တော့ sequence တွေမှာ၄မျိုးပေါ့နော်သုံးခဲ့တယ်ကျွန်တော်တို့ဒီမြန်မာပြည်ရဲ့အထက်တန်းမှာတော့အဓိကသွားခဲ့တာ arithmetic နဲ့ geometric ကိုသွားခဲ့တယ်လို့ကျွန်တော်မှတ်မိတယ်တကယ်လက်တွေ့မှာတော့ recurrent relationships တွေ special integer sequence တွေကိုလည်းကျွန်တော်တို့အသုံးပြုလို့ရှိတယ်အဲ့တော့ဥပမာကြည့်ရအောင် geometric progression ဆိုတာဘယ်လိုမျိုးကိုပြောတာလဲဆိုရင် exponential function တွေဖြစ်တဲ့ဟာမျိုးကိုပြောတာเนาะအဲ့တော့ group တွေเนาะဘယ်လိုမျိုးတိုးသွားတယ်เนาะအဲ့လိုတိုးသွားမှုတွေကိုကြည့်တဲ့အခါမှာဆိုလို့ရှိရင် linear မဟုတ်ဘဲနဲ့တက်သွားတဲ့ဟာမျိုးတွေပေါ့เนาะ curving နဲ့တက်သွားတဲ့ဟာမျိုးတွေအဲ့ဒီနေရာတွေမှာအသုံးပြုတဲ့ geometric progression မှာအသုံးပြုတယ်ပေါ့ now ဒီမှာဆိုကျွန်တော်ဥပမာပေးထားတဲ့ဟာလေးတွေရှိပါတယ်เนาะ an ရှိတယ် bn ရှိတယ်ဥပမာလေးတွေကိုကြည့်လိုက်ဒါလေးတွေဒီ geometric progressions ကိုပြတယ်။ Now arithmetic progression ဆိုတာကအကြတော့ပါလဲဆိုရင် linearly တက်သွားတာပေါ့။အဲ့တော့ဒီ linear function ဆိုရင် machine learning အပိုင်းမှာဆိုရင်ကျွန်တော်တို့အများကြီးအသုံးပြုရတယ်။ regression တွေကိုလေ့လာတဲ့အခါမှာlinear function တွေကိုအသုံးပြုရအများကြီးပါပဲเนาะအသုံးပြုတယ် geometric progression ကိုလည်းအသုံးပြုတဲ့နေရာတွေအများကြီးရှိတယ်။အဲ့တော့ arithmetic progression arithmetic sequence ဆိုတာအကြပါလဲဆိုလို့ရှိရင် linearly တက်သွားတာပေါ့เนาะ linearly တက်သွားတယ်အသေးစိတ်ကိုနောက်မှာဆက်ကြည့်မယ်เนาะ recurrence relationships ကကြတော့သူက recurrence ပေါ့เนาะထပ်ခါဖြစ်တဲ့ဟာလေးတွေအဲ့တော့ဒီ recurrence relationships ဒီလေဥပမာပြောမယ်ဆိုရင်သူဥပမာရှိတာဘာတွေရှိလဲဆိုတော့ Fibonacci ဆိုလို့ရှိရင် Fibonacci ဆိုရင်ဘာရှိမလဲဆိုလို့ရှိရင်ဒါ special ပေါ့ special recurrent relationship ပဲf0 ဒီ 0 နဲ့ညီမယ် f1 ဒီ 1 နဲ့ညီမယ်အဲ့တော့သူရဲ့ formula ဒီမှာကျွန်တော်အပြလေးနဲ့ချိန်ထားပေးတယ် fn equal to fn minus 1 plus fn minus 2 plus fn minus 3အဲ့တော့သူရဲ့ဒီ current အခြေအနေဒီဘယ်ပေါ်မှာမူတည်တယ်လဲဆိုတော့ share ဟာရဲ့ summation ပေါ်မှာမူတည်တယ်ဒါ recurrent relationship ရဲ့သဘောအဲ့တော့ကိုယ့်ရဲ့ဒီနေ့ဆိုအတိုးနဲ့ပြောရင် compound interest လို့ပေါ့နော်ဒီနေ့ရတဲ့ဟာဒီမနေ့ရတာတမန်မနေ့ရတာတွေရဲ့ပေါင်းနဲ့ညီတယ်အဲ့တော့အဲ့ initial value က0နဲ့1နဲ့ဖြစ်တယ်ဆိုရင်သူကိုFibonacci လို့ relationship လို့ခေါ်ပြီးတော့ initial values က1နဲ့3နဲ့ဖြစ်တယ်ဆိုရင်သူကို Lucas sequence လို့ခေါ်တယ်ဒါလေးလည်းတော့အခေါ်ပေါ်လေးတွေကိုပြောပြတာပေါ့နော်အဲ့ဒီမှာမှနောက် special integer sequence တွေလည်းရှိတယ်သူရဲ့ pattern တစ်ခုနဲ့တွားတာပေါ့အဲ့တော့ဒီ sequence ကိုကျွန်တော်တို့လက်တွေ့ဘယ်နေရာမှာအသုံးပြုတယ်လဲအဲ့တော့စပြီး arithmetic နဲ့ကြည့်အောင်ဒါ arithmetic ဥစ္စာလေးတွေကိုပေးထားတာပေါ့အဲ့တော့ arithmetic ဥစ္စာ sequence တွေဆိုလို့ရှိရင်ကျွန်တော်တို့ကပစ္စည်းတွေကိုဆင်တဲ့နေရာပုံတွေကိုနေရာချတဲ့နေရာဒီနေရာတွေမှာအသုံးပြုရတယ်ဥပမာဆိုရအောင်ပထမပုစ္စာလေးကိုကြည့်လိုက်အဲ့တော့ကျွန်တော်က personal training program တစ်ခု design လုပ်လိုက်တယ်အဲ့တော့သူကပြောတယ် trainer ကနေ okay ပထမဆုံးနေ့မှာတော့အနည်းဆုံး6မိနစ်ပြေးရမယ်ပြီးရင်နောက်နေ့မှာ4မိနစ်စီတိုးသွားရမယ်လို့သူကပြောတယ်သူကပြောတယ်ဆိုလို့ရှိရင်သူကိုစဉ်းစားလိုက်တယ်အဲ့ဒါဆို9ရက်မြောက်နေ့မှာငါဘယ်နှမိနစ်ပြေးမှာလဲစဉ်းစားကြည့်ပေါ့နော်အဲ့တော့ပထမဆုံးနေ့မှာ6မိနစ်
ဒုတိယနေ့ကျတော့4 minute တူသွားမှာဆိုတော့7 minuteတတိယနေ့ကျတော့လေ4 minute ပဲတူမှာဖြစ်တယ်4 minute ပဲတူမှာဖြစ်တဲ့အတွက်သူဒီဘာဖြစ်သွားမလဲ14 minute နောက်ဒီမှာဘယ်လောက်ဖြစ်သွားမလဲ18 minute နောက်နေ့ကျရင်22 minute အဲ့တော့သူ့ရဲ့တိုးသွားတဲ့ဟာဒီ constant ဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ဒီလို line နဲ့ဆွဲကြည့်မယ်ဆိုရင် linear line ထွက်လာမယ်ဒါကို machine learning ဘိုင်းမှာဆိုရင်ဘယ်မှာအသုံးပြုလဲဆိုတော့ linear regression မှာအသုံးပြုတယ်ဥပမာရှေ့မှာဖြစ်မဲ့ဟာကိုလှမ်းပြီးတော့ကြုံပြီးတော့ခံမှန်းတဲ့ဟာပေါ့နော် time sequence prediction ဒါတွေမှာလည်းအသုံးပြုလို့ရတယ်ဒါကသူ့ရဲ့ basic ပေါ့ဒီသဘောတရားတွေသူ့ရဲ့ basic ဖြစ်တယ်နော်ဒုတိယပို့စာလေးကိုကြည့်ရအောင်ဒုတိယပို့စာကျတော့သူကပြောထားလဲဆိုတော့ okay သူကဆရာဝန်ကလူနာကိုပြောတယ်ပထမဆုံးဘက်မှာစောက်ဆေး15လုံးတောက်ရမယ်တောက်ပြီးသွားလို့ရှိရင်အပတ်တိုင်းမှာ3လုံးရှော့သွားတော့ဆိုတော့ပထမတစ်ပတ်မှာတော့15လုံးတောက်ဒုတိယပတ်ကျရင်12လုံးတတိယပတ်ကျရင်9လုံး3လုံးထိရှော့သွားမှာဒီခါကျတော့တိုးသွားမှာမဟုတ်ဘူးဒါပေမဲ့ယော့သွားမှာဆိုတဲ့အခါမှာသူ့ရဲ့ဘေးကဗာမေးထားလဲဆိုရင်ဘယ်ပတ်ရောက်ရင်ဒီစစ်တောက်စရာမလိုတော့ဘူးနော်အဲ့တော့ဒါဆိုလို့ရှိရင်တည်တယ်ပထမဆုံးဘက်မှာ15လုံးဒုတိယဘက်မှာ12လုံးတတိယဘက်မှာ9လုံးစတုတ္ထဘက်ကြလို့ရှိရင်6လုံးဟလာပစ္စမဘက်ကြလို့ရှိရင်3လုံးဟိုနောက်ဆုံး6 week မြောက်ကြလို့ရှိရင်0တောက်စရာမလိုတော့ okay ဆိုတော့linear regression linear relationship arithmetic sequence ပေါ့နော်ဒါရဲ့သဘောတရားကိုကြည့်လိုက်တဲ့အခါဆိုလို့ရှိရင်ပထမတစ်ဒီဖြစ်တယ်တက်သွားတာအဲ့တော့သူ့ကိုဘာလို့ခေါ်လဲဆိုရင် positive correlation ကျွန်တော်တို့ဒီအချိန်များလာတာနဲ့အမျှလောက်ရမယ့် exercise တွေလည်းများလာဒုတိယတစ်ခုကျတော့အချိန်များလာတာနဲ့အမျှသူ့ရဲ့တောက်ရမယ့်ဈေးလုံးတွေအတွက်ရောကျသွားတယ် decreasing ဖြစ်သွားတယ်ပေါ့နော်အဲ့တော့ number 1ဆို positive correlation number 2ဆိုရင် negative correlation နော်အဲ့တော့ဒီ sequence လေးရဲ့တကယ်သဘောတရားကိုတကယ်သိခဲ့တယ်ဆိုရင်နောက်ပိုင်းမှာကျွန်တော်တို့ဒီ machine learning ကိုလေ့လာတဲ့အခါမှာဆိုလို့ရှိရင် regression တွေကိုလေ့လာတဲ့အခါမှာအများကြီးပိုလွယ်ပါလိမ့်မယ်နော်နောက်တစ်ခါ number 3ကိုကြည့်အောင် number 3ကကျတော့ဗာပြောထားလဲဆိုတော့ဒီလိုဟာလည်းအတော်ဝင်တာပဲ number 3ကကျတော့ဗာပြောထားလဲဆိုတော့အခါကျတော့2010မှာတဲ့လူကြီးဒီ5.7 of million နော်အဲ့တော့9ပုံ5ပုံ1 million မပြည့်ဘူးပေါ့9ပုံ5ပုံလောက်ရှိ1 million နီးပါးပေါ့ဒါပေမဲ့2016ကျတော့ဘယ်ထိရောက်လာလဲ5 million တောင်လာတယ်တကယ်လို့ population တိုးလာတဲ့နှုန်းဒီ constant ဖြစ်တယ်လို့ယူဆတယ်ဆိုလို့ရှိရင်တဲ့နော် constant ဖြစ်တယ်လို့ယူဆမယ်ဆိုလို့ရှိရင်တဲ့သူဒီ constant value ကိုရှာခိုင်းတာပဲပုံစံအဲ့တော့ပထမဆုံးနှစ်2010မှာဒီလောက်2017မှာဘယ်လောက်2012မှာဘယ်လောက်အဲ့တော့ဂျားထဲမှာသွားမယ်ဟာဒီ constant ဖြစ်တယ်ဆိုရင်ဘယ်လောက်ရှိလဲအဲ့တော့စပေးထားတယ်အစုံပေးထားတယ်ကျွန်တော်တို့ဂျားတွေကခြာနာခြင်းလေးတွေကိုတွက်ခိုင်းတယ်နော်တွက်ခိုင်းတဲ့ခါကျတော့ဒီမှာနှစ်ကိုကြည့်လိုက်2010 2011 2012 2013 2014 2015 2016ခုနှစ်နှစ်အတွင်းမှာဒီလောက်ဖြစ်လာတာအဲ့တော့မှဒါလေးကိုချတွက်လိုက်မယ်ဆိုလို့ရှိရင်သူရဲ့ဂျားတွေမှာ different ဒီတစ်ခါတက်တိုင်း5.7တက်သွားတာကိုတွေ့တယ်ပထမနှစ်မှာ5.7ဒုတိယနှစ်ကျတော့10.7တတိယနှစ်ကျတော့50.7စတုတ္ထနှစ်ကျတော့20.7နောက်တစ်ခါပထမနှစ်ကျတော့25.7အဲ့ဒီကနေတက်သွားလိုက်တာ35ထိရောက်သွားတယ်2016မှာကျတော့5 million ဖြစ်သွားတယ်ပေါ့နော်ဆိုတော့ဒီ sequence ရဲ့သဘောတရား AS ပေါ့နော် arithmetic sequence ရဲ့သဘောတရားကိုလက်တွေ့မှာအများကြီးသုံးတယ်ဒါကကျွန်တော်တို့ကနှစ်ပိုင်းခြားလေးတွေတေးသေးလေးတွေပဲရှိသေးတဲ့အခါမှာကိုကဘာအနေနဲ့ပဲတွေ့လို့ရတယ်လက်နဲ့ချပြီးတော့စဉ်းစားလို့ရတယ်ပေါ့နော်တွက်ကြည့်လို့ရတယ်အဲ့တော့နောက်ဒီအချိန်ကာလကြာသွားတယ်ဥပမာဆိုကြပါစို့ကျွန်တော်တို့ကအခုငွေစည်းနှုန်းတွေပြောင်းလဲရှိတယ်ပေါ့နော်အဲ့ဒီနေ့ငွေစည်းနှုန်းနဲ့လက်ပြန်ငွေစည်းနှုန်းနဲ့မတူဘူးအဲ့တော့ငွေစည်းနှုန်းပြောင်းလဲဒီတောက်လျှောက် constant လေးတက်သွားတယ်လို့စဉ်းစားရဆိုရင်ကျွန်တော်တို့နောက်တစ်လနေတဲ့အချိန်မှာငွေစည်းနှုန်းပြောင်းလဲဘယ်လောက်ဖြစ်ချင်တယ်လဲလို့သိရင်ဒီသဘောတရားနဲ့လည်းတွက်လို့ရတယ် basic ပေါ့နော်တွက်လို့ရတယ်အဲ့တော့ဘာလုပ်တော့မလဲ general formula တွေထုတ်ခြင်းပဲပေါ့အဲ့တော့ general formula တွေထုတ်တဲ့အခါမှာဒါစကြည့်မယ်ဆိုရင်ဒီ arithmetic sequence ဒီဘယ်လိုပုံစံမျိုးသွားလဲဆိုတော့သူတို့ရဲ့ဂျားတဲ့ခြားနာခြင်းဒီအမြဲတမ်း constant သွားတယ်အဲ့တော့ပထမဆုံးတစ်ခုဒီ a ဆိုရင်ဒုတိယတစ်ကောင်က a + d တတိယတစ်ကောင်ကျရင် a + 2d ဆုံးတာကောင်ကျရင် a + 3d ဒါဆိုရင် n ချိန်မြောက်ဆိုရင်သူဘာဖြစ်မလဲ initial value ကိုခုနကရက်ခြားနာခြင်းရဲ့ minus ကိုနှုတ်လိုက်1ကိုနှုတ်လိုက်ဘာလို့ရှေ့ဆုံးလေးကိုဖြုတ်ရမှာမလို့အဲ့တော့ a + n - 1 * d ဆိုတဲ့ formula ထွက်လာတာ
နော်အဲ့တော့ formula ထွက်လာတဲ့အခါမှာကိုကဘယ်ရက်ကိုပဲတွက်ချင်ခုနကလို9ရက်ကိုပဲတွက်10ရက်ကိုပဲတွက်15ရက်ကိုပဲတွက်နောက်3လကြာမှတွက်ဘာလုပ်လို့ရပါလဲအဲ့နေရာမှာ formula လေးထည့်ပြီးတော့တွက်သွားလို့ရှိရင်ဒါရပါမယ်နော်ဒါကိုကျွန်တော်တို့ကဒီ ML မှာကြတော့ဘာလို့ခေါ်လဲဆိုတော့ linear regression နဲ့တွားတယ်လို့ပြောလို့ရတယ် okay နောက်တစ်ခုကကြတော့ကျွန်တော်တို့ဘာကိုစဉ်းစားတော့မလဲဆိုရင်ဒီလိုမျိုး constantly တက်သွားတဲ့အခါမှာ total ပေါ့နော်သူဒီ summation ကိုလိုချင်ပြီ total ပေါင်းခြင်းကိုလိုချင်ပြီအဲ့ဒါက area under the curve လို့လည်းသုံးတယ်ဟို integration မှာဆိုလို့ရှိရင်တကယ်တော့ total ပေါင်းခြင်းပေါ့ဆိုတော့ခုနက exercise ပုံစံလေးကိုပဲစဉ်းစားကြည့်ကျွန်တော်ကပထမနေ့မှာ6မိနစ်လုပ်တယ်ဒုတိယနေ့မှာ7မိနစ်လုပ်တယ်တတိယနေ့မှာ14မိနစ်လုပ်တယ်အဲ့တော့ကျွန်တော်သိကြတာ9ရက်မြောက်ပြီးသွားရင်တော့ငါ exercise ဘယ်လောက်ပမာဏလုပ်ပြီးသားဖြစ်သွားမယ်ဒါဆိုဒီဟာလေးအကုန်လုံးကိုပြန်ပေါင်းယူပါမှာပေါ့အဲ့လိုပေါင်းယူမယ်ဆိုရင်သူဒီဘယ်လို formula ထွက်လာမယ်ကြည့်ရအောင်เนาะလက်နဲ့ဒီတိုင်း calculator နဲ့ချပေါင်းလည်းရပါတယ်ဒါပေမဲ့နှစ်တည်များလာတယ်ဆိုလို့ရှိရင်တော့သူဒီဘယ်လောက်လဲဆိုတော့သိချင်တဲ့အခါမှာ formula လေးနဲ့တွက်လိုက်မယ်ဆိုရင်ဒီ formula လေးထွက်လာတယ်ပေါ့လွယ်ပါတယ်เนาะ SN က a + a + d a + 2d a + 3d ဒီလိုသွားပါဦးအဲ့တော့နောက်တဲ့ SN တစ်ခုယူမယ်ပြောင်းပြန်ချလိုက်မယ်ဟိုနောက်နဲ့ဒီရှိနေเนาะ a + and -1d ကိုရှေ့ပို့လိုက်ပြီပြောင်းပြန်ချလိုက်မယ်ဆိုရင်တို့နှစ်ခုပေါင်းချလိုက်တဲ့အခါမှာ equation ကဘာထွက်လာလဲဆိုတော့နှစ်ခုလေးနှစ်ဆဖြစ်လာတာ哦နှစ်ဆဖြစ်လာတော့ဘာထွက်လာလဲဆိုတော့ 2a + and -1 * d and d tens ကို n ကြီးမြောက်ထားတာကိုတွေ့လိမ့်မယ်နော် SN နှစ်ခုပေါင်းလို့ရလာတဲ့အဖြေဒီ 2a + and -1 d ကို times d ကိုနှစ်ကြိမ်မြောက်ထားတာတွေ့လိမ့်မယ်ဒါကြောင့်မလို့ကျွန်တော်တို့က formula နဲ့ရေးမယ်ဆိုရင် n/2 * 2a + and -1 * d ဆိုတဲ့ formula ထွက်လာတာဒါပဲ arithmetic sequence ပါဟုတ်ဒီဟာကိုလည်းလက်တွေ့မှာအများကြီးသုံးပါတယ်ကျွန်တော်တို့ဥပမာဘာတွေသုံးတယ်လဲခုနကပေးတဲ့ဥပမာမျိုးပါပဲเนาะလူတစ်ယောက်ကပြေးရယ် long distance run ကိုပြေးချင်တော့ပထမဆုံးနေ့ဆိုရင်6 km ဒုတိယနေ့မှာ2.5 km တတိယနေ့မှာဒီတိုးလို့သွားမယ်1 km တိုးသွားမယ်အဲ့တော့14ရက်ပြည့်သွားတဲ့အခါမှာသူဘယ်လောက်ထိတိုးချင်တယ်လဲ14ရက်မှာပြေးတဲ့ပမာဏကိုတိုးချင်တာမဟုတ်ဘူးday 1ကနေ14ရက်အတွင်းသူပြေးခဲ့တဲ့ distance သူ cover လုပ်ခဲ့တဲ့ distance ကိုလိုချင်တာဆိုရင်ကျွန်တော်တို့ကခုနက formula လေးကိုထည့်ပြီးတော့တွက်ပေးလိုက်လို့ရှိရင်သူ total သွားခဲ့တဲ့ပမာဏရပါတယ်အဲ့လိုပဲငွေစုတဲ့လူတွေနော်ငွေစုတဲ့အခါမှာပထမနေ့မှာတစ်ချက်ဒုတိယနေ့ကျလို့ရှိရင်တစ်ချက်တိုးပြီးနှစ်ချက်တတိယနေ့ကျရင်3ချက်ဒီလိုတိုးသွားတဲ့အခါမှာဟဲ့လားဘယ်နှစ်ရက်ကြာလို့ရှိရင်သူပမာဏဘယ်လောက်စုမိမလဲနော်ဒီမှာတော့မေကွန်မေးထားတာက100ပြည့်ဖို့ဆိုသူဘယ်လောက်ကြာစုရမလဲဒါတွေကဘာကိုကြည့်တယ်လဲဆိုဒီလုပ်ငန်းကိုကြာတော့ဘယ်နေရာမှာသုံးတယ်လဲဆိုလို့ရှိရင်နောက်ဖြစ်လာမယ့်ဟာကိုခက်မှန်းရုံနဲ့မဟုတ်ဘူးအဲ့နောက်ဖြစ်လာမယ့်ကဏ္ဍပေါ့ခုနကဆို population ဆိုလဲ population ပြေးတာဆိုလဲပြေးတာငွေစုတာဆိုလဲငွေစုတာအဲ့တော့ပထမဆုံးနေ့ကနေပြီးတော့မှအဲ့ဒီနေ့အထိဂျားထဲမှာရှိတဲ့ total ရလက်ကိုတွက်ချင်တဲ့အခါမျိုးမှာအသုံးပြုတယ်နော်Okay ဒါလက်တွေ့လေးတွေမှာဘယ်လိုအသုံးပြုတယ်လဲဆိုတဲ့ဥပမာလေးတွေဖြစ်တာပါအဲ့တော့အဖြေလေးတွေကိုဝန်ဆောင်ကုန်နဲ့ပေးထားတာဖြစ်တဲ့အတွက်ကိုလက်တွေ့လေးနဲ့လုပ်ကြည့်ဖို့အတွက်တိုက်တွန်းချင်ပါတယ်အဲ့တော့ဒါ arithmetic sequence ကိုပဲအဓိကပြောခဲ့ပြီးမြဲကျွန်တော်တို့က geometric sequence တွေဒီလည်းအများကြီးလက်တွေ့မှာအသုံးဝင်တယ်ဥပမာပြောရလို့ရှိရင်ဒီပုံစံပေါ့နော် bacteria ပုံစံအဲ့တော့ bacteria group မှာအများကြီးဒီကောင်ကိုအသုံးပြုတယ်နော်အဲ့တော့ကျွန်တော်တို့ကပထမဆုံး original တော့ K bacteria နဲ့စခဲ့တယ်အဲ့ဒီလိုနဲ့ n hour ကြာသွားရဲဆိုရင်ဒီ lab ထဲမှာ bacteria ဘယ်လောက်တိုးသွားလာမလဲဘယ်လိုတွက်ယူမလဲနော်အဲ့ပထမဆုံးက bacteria K နဲ့စခဲ့တယ်ဒုတိယနေ့ကျတော့ဒုတိယနာရီပထမဆုံးနာရီ0နာရီမှာဟလာ K bacteria နောက်တစ်နာရီကြာလို့ရှိရင်သူဒီ 3K တိုးသွားမယ်နောက်ထပ်2နာရီကြာရင် 6K တိုးသွားမယ်အဲ့တော့ရှိတဲ့ဟာကို 9K တိုးသွားမယ်ပေါ့နော်3ဆတိုးသွားတာအဲ့တော့ခုနကလိုဂျားတဲ့ခြားနာချင်းတွေမတူတော့ဘူးဒါပေမဲ့အစအရေးတွေတူသွားတာအဲ့တော့ဒါကို GS လို့ခေါ်တာပေါ့အဲ့တော့ GS ဆိုလို့ရှိရင်သူရဲ့ formula ကပထမဆုံးစဦးတန် r power n minus 1တူသွားတယ်အဲ့တော့ဒီ sequence တွေကိုကျွန်တော်တို့ဗာနဲ့တွက်လို့ရလဲဆိုတော့ close formခုနကလို proof လုပ်ကြည့်လို့ရတယ် close form နဲ့တွက်ကြည့်လို့ရတယ်စိတ်ဝင်စားတဲ့လူတွေက close form လုပ်ကြည့်ပါเนาะအဲ့တော့ close form နဲ့လုပ်ကြည့်ပြီးသွားတဲ့အခါဆိုလို့ရှိရင်เนาะ close form formula ထဲမှာတန်းထွက်လို့ရတယ်တကယ်လို့မဟုတ်ဘူးဆိုလည်းဒါ computer နဲ့အသုံးပြုတဲ့လူတွေအတွက်တော့ကျွန်တော်တို့ကဗာနဲ့လုပ်လို့ရတယ် computer ထဲမှာထည့်ပြီးတော့ formula ကိုတွက်ပေးလိုက်ရုံပဲအဲ့တော့ဒီပုံစံဒီဘာဖြစ်မလဲ loop လုပ်တာပေါ့เนาะ looping pattern ပေါ့ဒီကနေဒီကိုသွားမယ်အဲ့ဒီခါမှာဆိုရင်ဒီ formula နဲ့ဆိုရင်အဖြေဘယ်လောက်ရတယ်လဲဒါတော့
ကွန်ပျူတာထဲမှာတော့လူပီနဲ့သွားလေးရှိတယ်ဒါအခုလက်တွေ့လက်နဲ့လုပ်တဲ့လူတွေကတော့ဒီ close form ကိုအသုံးပြုခဲ့ကြပြီးတော့အစားသွင်းပြီးတော့ formula တွေကိုအစားသွင်းပြီးတော့ထည့်တွက်ကြည့်လို့ရမှာဖြစ်ပါတယ်ဆိုတော့တကဖြစ်တဲ့ sequence တွေပဲဖြစ်ဖြစ်ဟလာ geometric sequence ပဲဖြစ်ဖြစ် arithmetic ပဲ sequence ပဲဖြစ်ဖြစ်လက်တွေ့မှာအများကြီးအသုံးပြုပါတယ်အများကြီးအသုံးဝင်ပါတယ်ဒါကြောင့်မလို့ဒီ geometric sequence နဲ့ပတ်သက်တဲ့လွယ်သေးတဲ့အခြေခံသဘောတရားလေးတွေကိုနားလည်အောင်စူးစမ်းစေချင်ပါတယ်ဒီမှာပေးထားတဲ့ပုံစံလေးတွေကခုနကပြောခဲ့သလိုပါပဲ internet ကယူထားတာဖြစ်တယ်အဲ့တော့ internet ပေါ်မှာလည်းရှိတယ်ဒီပုံစံလေးတွေကိုကိုယ့်အကိုအစားသွင်းပြီးတော့ထည့်တွက်ကြည့်မယ်ကဏ္ဍလေးတွေပြောင်းကြည့်မယ်ပြီးရင်ကိုယ့်ရဲ့လက်တွေ့မှာရှိနေတဲ့ sequence နဲ့ရှင်ပြီးတော့စဉ်းစားကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အများကြီးအသုံးဝင်မှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့လက်တွေ့ဘဝမှာကျွန်တော်တို့ဒီ recurrent လာနေတာဖြစ်တယ်။ဥပမာငွေစုတာပဲဖြစ်ဖြစ်ကုန်စည်နှုန်းတွေပဲဖြစ်တာပဲဖြစ်ဖြစ်เนาะအဲ့တော့ဒီ time series analysis တွေကိုလုပ်မယ်ဆိုလို့ရှိရင်เนาะဒီသဘောတရားတွေကိုသိတယ်ဆိုလို့ရှိရင်ဒါဒီလည်းအရေးကြီးတဲ့ mathematics components တစ်ခုဖြစ်တယ်ဆိုတာကိုပြောကြားရင်းနဲ့ဒီ sequence video လေးကိုဒီကုန်းချုပ်ပါတယ်ကျွန်မစာအုပ်ကလေးကပြောခဲ့သလိုပါပဲဒီသင်ချာ video နဲ့ပတ်သက်လာလို့ရှိရင်เนาะကျွန်မရဲ့သင်ချာလက်ဦးဆရာဖြစ်ခဲ့တဲ့ဆရာကြီးဦးကျော်မြင့်ဦးအခုတော့ဆုံးသွားပါပြီအဲ့တော့ဆရာကြီးကို credit ပေးလိုပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်